ကျွန်တော်တို့မိတ်ဆက်ပေးပါအောင်တချင်းနာမရပါလဲပြီးတော့အကြောင်းအရာကပါလဲပေါ့ကြားလို့ဆိုမှလားဟုတ်ကဲ့ဟုတ်ပြီငါစိတ်ဝင်စားတယ်ခုဆိုမဲ့တချင်းကတော့အကြောင်းကကြားနမည်နဲ့ကောင်းစင်နဲ့ဆိုရင်တတရားခုပရနာကျဲလို့ပြောပါတယ်တတရားခုပရနာကျဲဆိုတဲ့အတိတ်ပဲကတော့ကျွန်တော်တို့လူငယ်တွေကိုဗလဲအဒီထိတ်မထိုင်ရမယ်အမျိုးပေါ့ဟိုလူငယ်ကထိတ်ထိုင်ရမယ်အမျိုးပေါ့လူငယ်အင်အားပေါ့ဒီကကောင်းစင်ရဲ့အဲ့လိုပေါ့ကောင်းပြီကဲနားထောင်မယ်နော်Yeah.